ဘကရောမြန်မာအစိုးရဟာတမရုံနဲ့ပူးပေါင်းပြီးရခိုင်ပြည်သူတွေအပေါ်ဆေးရဇွဲမှုတွေကိုဖုံးပြီးကာကွယ်ပေးထားတယ်လို့ပြောပါတယ်။အဲ့ဒါအပြင်ရခိုင်ပြည်နယ်ကွန်မြူနယ်မှာရွေးကောက်ပွဲမကျင်းပတာကိုလည်းနိုင်ငံရေးမတမာမှုဖြစ်တယ်လို့အေအေကအပြင်ထံဝေဖန်ပါတယ်။ဒီရခိုင်မျိုးပြားကိုယူပြီးတော့မှဒီဗမာတစ္ဆာခံဒီအမျိုးသားတစ္ဆာဖောက်အလုပ်ကိုဟိုပြောင်ပြောင်တင်းတင်းလုပ်တာဖြစ
ကိုကားတာဖြစ်တယ်ဗျ။ဟိုဒါကြောင့်မို့လို့ဒီရခိုင်တပ်တို့ဟာဒီတောင်ကုန်းကဒီအန်အယ်ဒီအဖွဲ့ဝင်တွေဖြစ်ကြတဲ့ဒီမင်းအောင်နောက်ဒီနီနီမေမြင့်နောက်ရှေရှေရှိုးအဲ့ဒီ၃ယောက်ကိုအော်တိုဘာလ၁၄ရက်နေ့ကနေပြီးတော့မှကျွန်တော်တို့ဒီအခြေအနေရဲ့လိုအပ်ချက်အရဟိုဆေးဆေးဖို့အတွက်ခေါ်ယူခဲ့တာရှိတယ်။ဟိုအခုလောလောဆယ်တော့ဟိုသူတို့ကိုဆေးဆေးနေတော့မဖြစ်တယ်ဗျ။ ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတမတော်ဘက်ကတင်ဆောင်စံနာတွေလှုပ်တင်လှုပ်ထိုက်တာတွေကိုလှုပ်ဆောင်နေတယ်လို့ဆိုပါတယ်။တမတော်စစ်တီတွေဖန်ဆီးခံရတာပြောက်ဆုံးနေတာတွေအတွက်လည်းစုံစမ်းနေတယ်လို့ဆိုပါတယ်။အမတ်ကတော့ဒီမိုင်းတော့မိုင်းခေါ်ပြီးတော့ဒါလည်းလုပ်နေလို့မလို့ဒါလည်းတော့ဆွေးရနေတာအကြမ်းဖက်အဖွဲ့အစည်းဖြစ်နေတဲ့အခြေအနေဖြစ်နေတယ်။အကြမ်းဖက်အဖွဲ့အစည်းန
ရှင်ဘာလောက်ကြားတဲ့အရိယာတက္ကသိုလ်ကြားတဲ့တောင်ကြားတဲ့လုံဆောင်မှုကြားတဲ့တန်ကြားတောင်မင်းကြီးတွေဖြစ်တယ်လို့ဒါကတောင်ကြီးကပြပါတယ်လက်တော်ချင်းတီတော့ရခိုင်ပြည်နယ်ဘူးတီတော်နဲ့ရသေးတော်မြို့နယ်တွေမှာတက်မတော်နဲ့အေရိုးတိုက်ပွဲတွေဇက်တိုက်ဖြစ်ပေါ်နေပါတယ်ဖန်စီခံရတဲ့အနေဒီဖို့ဝင်တွေကတော့ပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းတော်နီနီမင်းမြင့် ရခိုင်ပြည်နယ်မဲဆန္ဒနယ်အမှတ်နှစ်လွတ်တော်ကိုယ်စားလှယ်လောင်းဦးမေအောင်နဲ့အမျိုးသားလွတ်တော်မဲဆန္ဒနယ်အမှတ်နှစ်လွတ်တော်ကိုယ်စားလှယ်လောင်းဦးမေအောင်နဲ့အမျိုးသားလွတ်တော်မဲဆန္ဒနယ်အမှတ်နှစ်လွတ်တော်ကိုယ်စားလှယ်လောင်းတော်ချစ်ချစ်ချော်လို့ဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်သုံးဦးကိုအမြန်ဆုံးပြန်လွတ်ပေးဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကြေညာချက်ထုတ်ပြန်တောင်